အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့ချွေမအငဲဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့စီစဉ်တင်ဆက်သူဆိုပြီးပါလက်ချမီကတော့ထမင်းဟင်းချက်ပြုတ်ရတာကိုနန်းနယ်လေးမှမကြိုက်ပါဘူးအိမ်မှာပဲနေခဲ့တဲ့အချိန်တုန်းကမိခင်ဖြစ်သူကလည်းအချိန်တိုင်း သမီးဖြစ်သူကိုထမင်းဟင်းချက်ပြုတ်ဖို့အတွက်ပြောခဲ့ပါတယ်ထမင်းဟင်းချက်ပြုတ်ဖို့အတွက်သူ့စီကနေပြီးတော့တင်ယူပါဆိုပြီးတော့ပြောခဲ့ပေမယ့်သူမကတော့လုံးဝစကားနားမထောင်ခဲ့ပါဘူးသူစီမှပြန်ပြောဖို့အတွက်အဖေကအစဉ်တက်လဲရှိနေခဲ့ပါတယ်သမီးလေးလက်ချမီရဲ့ဒီနေ့အမေပဲထမင်းချက်မယ်ဘလို့ပုံစံချက်ပြုတ်ရလဲဆိုတာကိုတခါတည်းလိုက်ကြည့်ထားလိုက်အော်အမေရလေအခုခက်ကိုကြည့်စမ်းပါဦးခက်က
ကျမကိုယ်တိုင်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 ကို
နေမှာပဲလေဖုန်းထဲကနေပြီးတော့ပဲကြည့်ပြီးတော့ဟင်းကိုချက်လိုက်မယ်အမေအခုတလောထမင်းဟင်းမချက်ပြုတ်တက်တဲ့သူတွေအကုန်လုံးကလည်းအွန်လိုင်းပေါ်မှာတင်ထားတဲ့ဗီဒီယိုတွေကိုကြည့်ပြီးတော့ပဲချက်ပြုတ်နေကြပြီတမီးလေးရေတမီးဖုန်းလုံးဝအသုံးပြုလို့မရတဲ့အချိန်အခါကိုရောက်လာမယ်ဖုန်းလုံးဝအသုံးပြုလို့မရဘူးဆိုလို့ရှင်အဲ့ဒီခါကျရင်ရောဘယ်လိုလုပ်ကြမလဲအမေကလည်းဒုက္ခပါပဲအဲ့လိုအချိန်တွေကဘလို့ဖြစ်ပြီးတော့ကြုံရမှာလဲဖြစ်မှမဖြစ်နိုင်တော့အမေကိုယ်တိုင်လည်းသိရပဲမဟုတ်ဘူးလားတမီးဖုန်းနဲ့တမီးတစ်စက္ကန့်လေးအောင်မဝေးပြီးတော့မနေနိုင်ဘူးဆိုတာတမီးရဲ့ဖုန်းကအမြဲတမ်းတမီးနားမှာပဲရှိနေတာလीကဲလက်ချမီးရဲ့အမေရေတမီးလေးကိုအလောက်တောင်မှပြောဆိုမနေတော့နဲ့ထားလိုက်ပါတော့တာဝန်ဝတရားဆိုတာကသူ့ရဲ့ခေါင်းပေါ်ကိုအလိုလိုကျလာတဲ့အခါကျရင်သူလည်းအရာအားလုံးကိုတက်မြောက်သွားပါလိမ့်မယ်ပြီးတော့နောက်ထပ်တလားဆိုလို့ရှိရင်ငါရဲ့တမီးလေးလက်ချမီးကမင်္ဂလာဆောင်ပြီးတော့တခြားအိမ်ကိုသွားရတော့မှာအခုတော့ငါရဲ့တမီးလေးကိုအေးအေးဆေးဆေးအနားရှုပ်ဖွင့်ပေးလိုက်ပါဦးဒီမှာတမီးလေးရေအဖေအိမ်မှာရှိတဲ့သူတွေအားလုံးစားဖို့အတွက်ဂျလေဘီပူပူလေးနဲ့ဆမူစာပူပူလေးဝယ်လာခဲ့တယ်။ပကံထဲမှာထည့်လာခဲ့နော်။တမီးလေးလည်းစားအဖေတို့အားလုံးကိုလည်းကြွေး။တွေ့လားမမေ။အခုအမေတွေ့ပြီလား။ဖဖေကတော့ဘာတကူမှမစိုးရင်ဘူးတွေ့လား။အကိုဆုမေတည်းလာခဲ့ပါအပြင်ဝင်ထွက်လာခဲ့။ဒီမှာအဖေဂျလေဘီနဲ့ဆမူစာဝယ်လာခဲ့တယ်။အားလုံးအတူတူထိုင်ပြီးတော့စားကြမယ်။ဒီလိုနဲ့ပဲရက်တွေအများကြီးကုန်ဆုံးသွားခဲ့ပါရဲ့။ဒီနောက်မှာတော့လက်ချမီမင်္ဂလာဆောင်ရမယ့်နေ့ကိုရောက်ရှိလိုလာခဲ့ပါပြီ။လက်ချမီးကမင်္ဂလာဆောင်ပြီးနောက်ရခမအင်ကိုရောက်သွားတဲ့အချိန်မှာပထမဦးဆုံးမိဖို့ကြောင်းဝင်တဲ့နေ့အဖြစ်ဟလဝါကိုချက်ပြုတ်ခဲ့ပါတယ်။သူမဟလဝါထိုးတာကိုမတတ်တဲ့အတွက်ကြောင့်မလို့ဖုန်းကနေပြီးတော့ကြည့်ပြီးတော့သူမဟလဝါလုပ်ခဲ့ပါတယ်။ဟလဝါကိုလည်းအေးအေးဆေးဆေးပဲသူမလုံနိုင်သွားခဲ့ပါတယ်။မိသားစုဝင်တွေအကုန်လုံးကလည်းဟလဝါရဲ့အရာတာကိုတော်တော်လေးသဘောကျပြီးတော့ချီးကျူးခဲ့ကြပါတယ်။ငါ့ရဲ့ချွေးမလေးလက်ချမီးကအယောင်တော်တာပဲ။ဟလဝါထိုးတာတော်တော်လေးကိုအရာတာရှိတယ်။လုံးဝကွက်တိပဲ။ရွှေကြည်တွေကလည်းလုံးဝကိုအတော်ပဲစိမ့်နေတာမျိုးနည်းနည်းလေးမှမရှိဘူးဟုတ်တယ်ချွေးမလေးရေတကယ်နင်လောက်ထားတဲ့ဟလဝါကအရန်ကိုအရသာရှိတယ်။တကြားကလည်းလုံးဝများမနေဘူးကွက်တိပဲလက်ချမီးရေငါ့ကိုနောက်ထပ်ဟလဝါထည့်ပေးပါဦးတော်တော်လေးကောင်းတယ်။ကောင်းပါပြီကျမအားလုံးကိုထပ်ပြီးတော့ဟလဝါထည့်ပေးမယ်နော်။ပရိယာရေနင်လည်းထပ်ပြီးတော့ယူအောင်လေ။ဟုတ်ကဲ့ပါရောင်းမရေကျမထပ်ပြီးတော့ယူလိုက်မယ်နော်။လက်ချမီးရဲ့ရောင်းမဖြစ်တော့ပရိယာကတော့တော်တော်လေးကိုခတ်ချန်တဲ့အမျိုးသမီးတယောက်ပါအင်ကိုလက်ချမီးရောက်လာတဲ့အချိန်ကစပြီးတော့ဒီအိမ်မှာသူမနေရာသိပ်ပြီးတော့မရတော့ပါဘူး။သူမကတော့ကိုဟောက်ကိုဒီလိုမျိုးထင်မှန်နေခဲ့တာပါ။ကဲငါဒီမှာအပေါက်ထဲကိုအချီကျိုးထည့်နေတာတော်တော်လေးကိုကြာနေပြီးဝင်းကိုမဝင်တော့ဘူး။ပရိယာရေငါခေါ်နေရဘလောက်တောင်မှကြာနေပြီလေ။အမေကိုတစ်ချက်လောက်လာပြီးတော့ကူညီပေးစမ်းပါဦး။အပေါက်ထဲကိုအချီကျိုးလုံးဝမဝင်လို့။အမေအခုသမီးចောင်းသွားတော့မယ်ပထမတည်းကတော်တော်လေးကိုနောက်ကျနေပြီ။အမေကိုဟောက်ကိုပဲအထဲကိုအချီကျိုးထည့်လိုက်ပါအမေရေကျမလုပ်ပေးပါမယ်လာခဲ့ပါအပေါက်ထဲကိုအချီကျိုးထည့်ပေးမယ်ငါချွေမလေးကအရန်ကောင်းတာပဲအလုပ်တွေအကုန်လုံးကိုခိုင်းစရာမလိုဘဲနဲ့ပြီးအောင်လုပ်နိုင်တယ်ပရိယာရေနင်းရဲ့ရောင်းမစီကနေပြီးတော့ဒီလိုအမှုအချင်းကောင်းလေးတွေကိုသင်ယူစမ်းပါသူကလည်းသူ့ရဲ့အလုပ်တွေအကုန်လုံးကိုပြစ်ပြီးတော့ငါရှိကိုလာခဲ့တာလေငါရဲ့အလုပ်တွေကိုလုပ်ပေးဖို့အတွက်အမေကျမကြည့်နေတာတော်တော်လေးကိုကြာနေပြီရောင်းမဒီအိမ်ကိုရောက်လာတဲ့အချိန်ကစပြီးတော့အမေကသူ့တော်တော်လေးကိုချီးကျူးပြီးတော့ခေါင်းပေါ်တင်ထားတယ်နော်အရင်တုန်းကဆိုလို့ရှိရင်ရောင်မမရောက်လာခင်အချိန်ထိကျမကပဲဒီကိစ္စတွေအကုန်လုံးအမေကိုလုပ်ပေးခဲ့တာမဟုတ်ဘူးလားရောင်မတရင်ကိုရောက်လာတဲ့အချိန်ကစပြီးတော့အမေကအချိန်တိုင်းကျမကိုနှိုက်ချဖို့အတွက်စူးစမ်းနေတယ်လို့ပဲပရိယာရေဘာဖြစ်လို့အဲ့လိုမျိုးပြောနေရတာလဲ
ငါအပြင်ကသူမှမဟုတ်တာဒီဟင်ကမိသားစုဝင်ပဲလေကဲအခုနေចောင်းသွားဖို့မနောက်ကြတော့ဘူးလားပြီးသွားလို့ရှင်ចောင်းသွားဖို့နောက်ကြရပါညာပြောနေသေးတယ်ပရိယာကလည်းထောတာထွက်ပြီးတော့ចောင်းကိုသွားလိုက်ပါတယ်နောက်ထပ်ရက်အနေနဲ့အကြာမှာတော့ပွဲတော်ရဲ့တစ်ခုကိုရောက်ရှိလို့လာခဲ့ပါတယ်လက်ချမီရောက်ခမဖြစ်သူကလည်းပြောလိုက်ပါတယ်မိမေရေကျမကိုခေါ်လိုက်တာလားဟုတ်တယ်ချွေးမလေးရေအမေပဲခေါ်လိုက်တာပါမ
ဝဲရော်ရမလောက်ရတဲ့မုတ်ကိုချွေးမကိုယ်တိုင်ကပဲလောက်ရတယ်အဲ့ဒါကြောင့်ရိုးရမုတ်ကိုတတိတခြားလှုပ်ထားနော်ဝဲရော်ရဲ့ကြားလို့ရှင်နော်မနက်စောစစ်စီအဲ့ဒီမုတ်ကအရန်အရေးကြီးတယ်လုတ်ကိုလောက်ရမယ်ဟုတ်ကဲ့ပါအမေစိတ်မပူပါနဲ့ကျမလှုပ်လိုက်မယ်နော်အခုချိန်ထိဆိုလို့ရှင်နော်ပရီယောကလက်ချမီရဲ့လိုအပ်ချက်တွေအကုန်လုံးကိုသိရှိသွားခဲ့ပါပြီလက်ချမီကဖုန်းထဲကနေပြီးတော့ဗီ
ပြီးတော့ဖုန်းနဲ့ခါနေပြီးတော့ပဲကြည်ပြီးတော့ဟင်းကိုချက်လိုက်မယ်အမေခင်မပဲပွားရရကိုရောက်ရှိလာတဲ့မနက်ခင်မပဲပရိယောက်ကတော့လက်ချမကြီးရဲ့ဖုန်းကိုဖုန်းပိတ်ပြီးတော့ဖွက်ထားလိုက်ပါတယ်ဒုက္ခပါပဲငါ့ရဲ့ဖုန်းကဘယ်လို့ပြောက်သွားတာလဲမနက်မိုးနဲ့အစောကြီးကလေးကငါလိုက်ရှာနေရဘယ်မှမရှာလို့လည်းမတွေ့ဘူးချွေးမလေးလက်ချမကြီးရဲ့ဘာဖြစ်တာလဲအရာအားလုံးအစင်ရောပြေးရဲ့လားအမ
ငါဒီအိမ်မှာရောက်လာတဲ့နေ့ကစပြီးတော့ဟင်းတွေအများကြီးကိုချက်ပြုတ်ခဲ့တယ်ဆိုပေမဲ့အမေလောက်ခိုင်းနေရိုးရမောကိုတော့ငါဘယ်တော့မှမလောက်ခဲ့ဘူးဒီပွဲတော့မှာရိုးရမောကဘယ်လိုတွေလောက်ရတာလဲဘယ်မောကိုလောက်ရတာလဲဆိုတာကိုတော့ငါသိတာမဟုတ်ဘူးငါကတော့ဖုန်းထဲမှာကြည့်ပြီးတော့ပဲချက်လိုက်မယ်ဆိုပြီးတော့စဉ်းစားထားတာတောက်ခါပါပဲငါဘယ်လိုလောက်ရမလဲသူများရှိကနေပြီးတော့ဖုန်းတောင်းပြီးတ
ဒီနေ့အတွက်ပွဲတော်မှာရိုးရမောင်တွေကိုဘယ်လိုလုပ်မလဲဆိုတာကိုသူကဗီဒီယိုမကြည့်မချင်းတော့ဘာမှလောက်တတ်မှာမဟုတ်ဘူးလက်ချမီကလည်းတော်တော်လေးကိုစိတ်ပြတ်သွားခဲ့ပါတယ်အချိန်တွေကလည်းတော်တော်လေးကိုလွန်ကုန်ပါပြီလက်ချမီကလည်းမဟုတ်လို့ဖို့အတွက်အိုးကိုမှားလိုက်တဲ့အချိန်မှပဲသူမတခုခုကိုတွေးသွားခဲ့ပါတယ်ဒီစာရွက်ကဘာလဲဘာပါလဲဒီမှာရိုးရမောင်လုံနေတဲ့ဘယ်သူရေးထားပေးတာလဲမသိဘ
ချထားခဲ့ပါတယ်။ အရိစာရွက်ထဲမှာတော့ရိုးရမိုလ်ကိုလှုပ်ဖို့အတွက်လိုအပ်တဲ့ပစ္စည်းတွေနဲ့နီလန်းတွေအကုန်လုံးကိုရေးသားထားပါတယ်။အောက်ဆုံးမှာရေးထားတာကတော့ပုံရွက်ခမားတဲ့။လက်သမီးကမျက်ရည်တွေစီးကြလာခဲ့ပါတယ်။လက်သမီးကလည်းတရွက်ခမားရေးပေးထားတဲ့နီလန်းအတိုင်းပဲရိုးရမိုလ်ကိုလှုပ်ခဲ့ပါတယ်။အိမ်မှာရှိတဲ့မိသားစုဝင်တွေအကုန်လုံးကလည်းလက်သမီးလှုပ်ခဲ့တဲ့ရိုးရမိုလ်ကိုတော်တော်လေးကိုသဘောကျနှ
Mio, Kuni Baker, a drapa. Jane, a mea, Jama, Dimotri, Gonong, Moloja, Pusrago, Peloti, Dwarale. Let me, eh? Ninga, Naya, Trimali, Pites, Rane, a jojo, Naya, the Misolosian, and Mamma Babu. Na, Priago, Chitalumio, Ningole, Naya, the Mililumio, Chipare. Priya, eh, Na, Mibu, Dibio, with Sarigo, near Pidorema, Tainigera. Adi, Timabe, near Pidorema, let me a phone, a drillayari. Adi, Timabe, let me a Missigani, be your phone, will I really? Dugale, Puero, Joa. No, so down be negata. Nale, Zakari, do near Pione, Mibu, Ganema, let me. Yoya Mogo, Lopo, drop in Sinidae, Sure, Jangole, Biobia, like day. Adi, Timabe, let me hear me, young out, a man, time Biobia, Kerali. Let me go, Tame Hinta, be your matcha, poor it. Arajan, let me hear me, young out, to tell out Guni Baba, also be your let down so gay, eh? Nale, gay, sorry, go, no go, are you detaining Mabe Nale, Dwagere? Ajan, let me go, Nari, ain't got Trimali, Pete, Joa, Naka Guni Bigerabe. Priya, let me go near Jaumano. The ain't got Trima, the Clebe. They are Jaloshin, Ningale, Tumia, and go Trima, and in it, Doya Mabe. The Machata de Henry Gale to get Mia, Gibe Shirim, Hopula. Ningorale, phone a honey, be your Bolumio Hintamin Chayales, Rago, Jaimamias, or Gigi, really. Not a mamma shiri attained with Soloshi, Hotem Hola. Migay, Zagari go Jagayare, Tima Priya Gale, the Dolly go Shatuakevari. To Margaret, Mane, Pietre, Golongole, to Nale, Dwagevari. Now, do your mallet me go let to Dowman Kevari? Tama Dowman Barry Shamai, a cube, Shamai, Fongo, Pian Bio, Shula Kepi Bame. Are you attend a dreamer, Rajiv Gale, son, we wear video, ain't go Pian La Kevari? Dinamma without so entry a go long gale, but a good Dwabido, son, no video, Pipio, Shushimbe.
ပွဲတော်ကိုဆင်နွှဲနေခဲ့ကြပါတယ်နောက်ထပ်တင်ဆက်ပေးသွားမယ့်ပုံမြင်လေးကတော့ရိုးရမုံဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကုံတီးဆိုတဲ့အမျိုးသမီးတယောက်ကတော့သူ့ရဲ့သားဖြစ်သူစူဒါရှန်ထွေးမဖြစ်သူမုံသားတို့နဲ့အတူတူအင်္ဂလိပ်တိုင်းမှာနေထိုင်နေခဲ့ပါတယ်ကုံတီးရဲ့သားအကြီးနဲ့ထွေးမဖြစ်သူကတော့လမ်းဖြတ်9နှစ်ရင်းနေပဲအစီရန်ဖြစ်ပြီးတော့ကွယ်လွန်တည်ဆောင်းသွားခ
lo loga ji ma be do ma mi shi do ba bu a chang ga ro khu shi ye u le ne a do nya yaw sa long ga to do le ko yau ma ja de tu re ba a do ye a phwa to do le ko ni ma kaung phit ni de a phwa ko che su pyu bi do a lo ma khain ba ne la a phwa ni ma kaung le phit ni de le ke phe san ba ne ya ba mho lo nga o la bi do sia a lo ni ya da le ke a phwa ji ye a ku thi pa kan rue se lo ma pe de bu la to do le ko ja da be ba lo a chain swae ni ya da le a wet rue le pi twa lo shin shoe ya au me le be a chain lo ma le ခဏလေးပါချွေးမလေးရေလောက်ပါမယ်လောက်ပါမယ်ခဏကိုတခုလုံးအရှမ်းကိုပေးမန်းပြီးတော့ချီးနှံနေလို့ပါကျမ်းမာရေတစမ်းမမကောင်းဘူးဖြစ်နေတယ်ဒီမှာနေ့တိုင်းကျမကိုစင်ချင်တွေလာပေးမနေနဲ့ရှင်ပြောထားလို့သာရှင်ရဲ့မိမကိုဒီအိမ်မှာနေဖို့အတွက်ကျမအနေအားတခုပေးထားတာပြီးတော့အလုပ်တွေအကုန်လုံးကိုအမြန်လုပ်ထားလိုက်ယနေ့ကြလို့ရှင်ကျမရဲ့အမေနဲ့ညီမအင်ကိုလာလဲလိမ့်မယ်ဒီအလုပ်တွေအားလုံးပေးသွားပ
ကျွန်တော်ကတော့ဒီအဖွားကိုကူညီပေးပါမယ်အဖွားရဲ့ပေးပါသမီးအဖွားကိုကူညီပေးပါမယ်အဖွားနေလို့မကောင်းဘူးမဟုတ်လားအဖွားရဲ့အတော်ကတော်တော်လေးကိုမကောင်းတဲ့သူပဲအရှမ်းကိုရှုံးမာတယ်နော်တဆယ်ငေါလုံးအဖွားကိုအလုပ်တွေအများကြီးပဲခိုင်းနေအဖွားတော်တော်လေးကိုဒုက္ခပေးနေရပဲကဲအဖွားရဲ့မိလေးရေဒီလောက်လက်တွေတေးတေးလေးနဲ့ဘလို့အလုပ်လုပ်မှာလဲထားလိုက်ပါသမီးလေးရဲ့အဖွားပဲလုပ်လိုက်မယ်နော်ကွန
ကျွန်တော်တို့ရဲ့ကလေးတယောက်လေးပါရီမြသွားပြီးတော့လုံလို့ရမှာလေညနေစောင့်သွားတဲ့အချိန်မှာမုံတားရဲ့အမေနဲ့ညီမဖြစ်သူနှစ်ယောက်စလုံးအိမ်ကိုရောက်လာခဲ့ကြပါတယ်မုံတားရဲ့ကလေးတွေအတွက်စားတောက်ဖို့စားတောက်တွေနဲ့ဆောက်ကစားဖို့အတွက်အရောက်တွေအများကြီးဝယ်လာခဲ့ပေးပါတယ်ခုရှိကလည်းအရောက်တွေနဲ့စောင့်နေတဲ့ကလေးတွေကိုတွေ့သွားခဲ့ပါတယ် အဲ့ဒီအချိန်မှာပဲမောင်သားရဲ့တမီးလေးဖြစ်သူမိမရဲ့လက်ထဲကနေပြီးတော့အယောက်ကကြာကွဲသွားပြီးတော့ကလေးကလည်းခုရှိကိုပဲရန်စနေခဲ့ပါတယ်ဒီလိုနဲ့ခုရှိတယောက်ဆွဆွဲခံခဲ့ရပါတယ်အဖွားရဲ့ကြည်ပါအောင်အတော်ဒီမှာကြည်ပါအောင်ခုရှိကတမီးရဲ့အယောက်ကိုဆွဲလို့ပြီးတော့ချိုးပြစ်လိုက်ပြီးမောင်သားရဲ့ဒီကောင်မလေးကတော်တော်လေးကိုစိုးတာပဲသူကိုယ်တိုင်ကတော့သူ့ရဲ့မိဘနှစ်ပါးစလုံးက
တော်လေးကိုမကောင်းတဲ့ကိစ္စပဲအမဒီကောင်မလေးကိုဘာဖြစ်လို့မဆုံးမရတာလဲနည်းနည်းပါဆုံးပါလေဒါမှသူနောက်ပိုင်းဒီလိုအလောက်တွေကိုဘယ်တော့မှမလုပ်ရတော့မအေးအားလုံးပဲကြည့်နေလိုက်ကြပါသူ့ငါအခုပဲလမ်းမှန်ကမ်းမှန်ရှောင်းလို့လှုပ်ပြလိုက်မယ်ဒါလေးဖြစ်ကျေးဟိုရှင်းမှရှိတဲ့ဒုက္ခကိုယူလာခဲ့ပေးစမ်းမမသားကလည်းဒုက္ခကိုယူပြီးတော့ခုရှိကိုကောင်းကောင်းရှိုက်ခဲ့ပါလေခုရှိကလည်းကဲ
ไม่ย้ายป่าหรอเนี่ยมอมตาเองงาจ้างมันป่าเลยแล้วชีวิตเราจ้างมันป่าเลยลูกไปไล่ป่าตาเลยยีตาเลยเนี่ยเอาล่ะก้าวเนี่ยเจ้าเดียวบ่เนี่ยเชื่อไม่เอาล่ะลูกมอมตาเอาเจ้าไล่ป่าคุชิโอทับไปยอมไม่ย้ายป่าเจ้าเนี่ยลูกน้าเสียก้าวเนี่ยไม่เคยล็อกอาจีเดียมาตัวยามีบารีกาเลยชีวิตเราไม่เอาหูมาพี่ลูกน้าเสียก้าวเนี่ยไม่เคยกอดที่ป้องสันนี่ลูกสั่นนี่จ้าละเลยอเมย์ไอ้สาวไรมาอเมย์จ้าเรามาเว้ยมีดอกป้ามัน
Mom Dagale, down she lobe to go shiny up chibale me. Tanako shall be man video of Yangani be ingo pianagano. The case are ready, and I'll go my sweat twins an eh. Nar on Hagonga, a yango shed eh. Nilo tam you go my poor came here to a. Nia, Niago, a tea at Tatami Bomarama. The low bones am your yin bane samurigo, can I she a hola. Payata kinga near the gama she de to Alongo me neare. A coolo yin bane sabi or Matiamu go matulo jane, malo jane. Mom Dagaro, Kushigo, Ayapaya, Shipe Kerry, Tamaro, Dodori, Alunya, Itwakevari. Adinia Maro, Kushina Gomduro. Niapua nails long Jango, Goni Ketavari. The Pama Mom Dagaro, do ye a main Yamarone at the Dupio Shrimpe, a canema time be Sakari, Bioni Ketavari. Now Nayo Dore Tama, Gumti Ayagani, Momatana, and Jobabu. Gumti the Dolly, Nimakam Chini Kevari. Gumti Gamana Mulin Dega, Bama Messiah, the Babu. Dugale di time be time video, a lottery go low ni kayabari.
အမေချွေးမဖြစ်တော့မမသားကတော့ရခမဖြစ်တော့ကိုနည်းနည်းလေးတော့မှတနာကျင်နာခဲခြင်းမရှိပါဘူးတတော်ရေဖဖွားမနဲ့ခရေကဘာမှမစားရသေးဘူးအင်းလို့တွေအကုန်လုံးတယောက်ထဲပဲလုံနေရတယ်ကျေးဇူးပြုပြီးတော့အဖွားကိုတခုခုစားဖို့အတွက်ပေးလိုက်ပါလားရင်ဒီတော့ငါဘာလို့ရမှာလဲငါတို့အားလုံးအပြင်မှာသွားပြီးတော့ရှောက်လေကြမလို့အိမ်မှာစားတောက်ဖို့အတွက်ငါကိုယ်တိုင်လည်းဘာမှမလုပ်ထားဘူးမိဖို့ခံကိုတော့ငါတော့ခတ်ပြီးတော့သွားမယ်နင်တို့ဘာပဲဆဆသေးချင်းသေးတခြားနေရာကိုသွားချင်လဲထွက်သွားလိုက်ကြတော့ငါတော့စိတ်ဝင်စားဘူးဂယုကိုမဆိုင်ဘူးအမေလာသွားမယ်ဘရခါရီညီမလေးသွားသွားခလေးတို့ရေအမေတို့သွားကြမယ်လားအဖေကားဆက်နှိုးထားနေပြီနဲ့ကျူတယ်အားလုံးကလည်းအပြင်မှာရှောက်လဲဖို့အတွက်ထွက်ခွာသွားခဲ့ကြပါရဲ့မောင်မသားကတော့သူ့ရဲ့မိဘကံကိုတော့ခတ်ပြီးတော့ထွက်သွားခဲ့ပါရဲ့အိမ်မှာစားတောက်ဖို့အတွက်လည်းဘာမှမရှိခဲ့ပါဘူးကော်မတီရဲ့ကျမရဲ့အခြေအနေကပိုပြီးတော့ဆိုးရွားလာခဲ့ပါရဲ့ခုရှိကလည်းကုမ္ပဏီကိုမပြောဘဲနဲ့တယောက်တည်းဈေးထဲကနေပြီးတော့တခုခုစားတောက်လို့ရမယ့်ဟာလေးဝယ်ဖို့အတွက်ထွက်ခွာသွားခဲ့ပါရယ်ဈေးကွက်ရောက်သွားတဲ့အချိန်မှာသူကလည်းအားလုံးကိုအကူအညီတောင်းခံနေခဲ့ပါရယ်အကိုရေကျမကိုတခုခုစားတောက်ဖို့အတွက်ပေးလို့ရမလားကျမရဲ့အဖွားဖြစ်သူမနှက်မိုးလင်းအစောကြီးကလေးကဘာမှမစားရသေးဘူးတော်တော်လေးဒုက္ခရောက်နေလို့ပါညရှိမှာပတ်စံပါလားပတ်စံပါလို့ရှိရင်ယူတော့လေမပါဘူးအကိုရေကျမစီမှာပတ်စံတကြမ်းမှမရှိဘူးအဲ့ဒါကြောင့်လာပြီးတော့အခုလိုအကူအညီတောင်းနေရတာပေါ့အစမရှိဘူးဆိုလို့ရှင်လဲဘာဖြစ်လို့ငါ့ရဲ့အုံနောက်ကိုလာပြီးတော့စားနေရတာလဲအချိန်မရှိဘူးသွားစမ်းပါဒုက္ခပဲငါအခုဘယ်လိုလုပ်ရမလဲငါ့အဖွားအတွက်စားတော့ဖို့အတွက်စီစဉ်ပေးမှဖြစ်မယ်အဲ့ဒီအချိန်မှာခုရှိကလည်းဖះเจ้าအရှိမရှိတဲ့အမျိုးသမီးတယောက်ကိုတွေ့သွားခဲ့ပါတယ်သူမကတော့ဖះเจ้าအရှိမမရှိစင်ရဲ့သားတွေကိုမုတ်တွေ့ဝေပေးနေခဲ့ပါတယ်ခုရှိကလည်းအမျိုးသမီးရှိတဲ့စီကိုသွားလိုက်ပါတယ်ဘာဖြစ်လို့လဲသမီးလေးရေဒီမှာရှိတဲ့စွန်းတွေလိုချင်လို့လားဒါပေမဲ့အန်တီသမီးရှိမှပတ်စံတော့မရှိဘူးနော်ဒီမုတ်ကိုယူသွားမယ်ဆိုလို့ရှင်တော့အဲ့ဒီအတွက်ပတ်စံတောင်းမယ်မဟုတ်လားယင်သမီးလေးရေဒါကဖះเจ้าအရှိမဆွန်းတော်တင်ပြီးတော့ကြမ်းတဲ့ဆွန်းတွေပါဖះเจ้าအရှိမဝေးတဲ့မုတ်တွေအတွက်ပတ်စံပေးစရာမလိုပါဘူးဒါကအလကားကျွေးတဲ့အရာတွေကြီးပဲသမီးတို့ဘယ်သူမှပတ်စံမပေးဘဲနဲ့ထမင်းကျွေးခဲ့တယ်ဆိုတာမရှိဘူးသမီးအဖွားကမနဲ့မလို့အစောကြီးကလေးကဘာမှမစားရသေးဘူးအန်တီရေအဖွားတတော်လေးကိုဗိုက်စားနေတယ်ပြီးတော့တတော်လေးလည်းနေမကောင်းဖြစ်နေတယ်ကိုယ်လေးအတော်တို့မိသားစုဝင်တွေအကုန်လုံးကလည်းရှောက်လဲမယ်ဆိုပြီးတော့အပြင်ကိုထွက်သွားကြတယ်။မိဖို့ခန်းကိုလည်းတောခတ်သွားကြတယ်။ခုရှိရဲ့စကားတွေကိုကြားခဲ့ရတဲ့အချိန်မှာတော့မာလီနီဆိုတဲ့အမျိုးသမီးကလည်းတတော်လေးကိုဝမ်းနေသွားခဲ့ပါရယ်။ခုရှိကိုလည်းသူမတတော်လေးတနာသွားခဲ့ပါရယ်။မာလီနီကတော့ပရာဟိတလုံခန်းတွေကိုလိုက်ပါလောက်ကင်ပေးတဲ့အမျိုးသမီးတစ်ယောက်ပဲဖြစ်ပါရယ်။သူကအာကိုရမဲနေတဲ့အမျိုးသမီးတွေအများကြီးကိုအလုပ်တွေပေးခဲ့ပါရယ်။သူကတော့တပတ်တစ်ခါမတူညီတဲ့ဖျားเจ้าတွေကိုသွားပြီးတော့မုတ်တွေကိုလည်းဝေပေးခဲ့ပါရယ်။ဒါကတော့သူတို့ဂေဟာကလောက်တဲ့အဓိကအလုပ်ပါဒီအလုပ်ကိုတော့မာလီနီတယောက်လွန်ခဲ့တဲ့9နှစ်လောက်ခရဲကလောက်ကိုင်းလာခဲ့တာပါအခုဆိုရင်မာလီနီရဲ့မိသားစုဝင်တွေကလည်းဒီအလုပ်တွေကိုလိုက်ပါလောက်ကိုင်းပေးနေခဲ့ကြပါတယ်မာလီနီကတော့ပတ်စံအများကြီးချမ်းသာတဲ့အမျိုးသမီးတယောက်ဖြစ်တာနဲ့အတူအယန်းကိုလည်းတနာကျင်နာကြပါတယ်မာလီနီကတော့ဖျားသခင်ကိုအယန်းယုံကြည်ကိုးကွယ်တဲ့သူပီပီလူသားတွေပေါ်ကိုလည်းသူမအယန်းကိုတနာကျင်နာကြပါတယ်မာလီနီကလည်းခုရှိနဲ့အတူတူသူ့ရဲ့အိမ်ကိုလိုက်လာခဲ့ပါတယ်ကုမ္ပတီရဲ့အခြေအနေကတကယ်ကိုတတော်လေးကိုဆူရွားနေခဲ့ပါတယ်။မာလီနီကလည်းကုမ္ပတီကိုစေယုံကိုပို့ဆောင်ပေးခဲ့ပါတယ်။တဖြည်းဖြည်းနဲ့ကုမ္ပတီရဲ့ကျမကြီးအခြေအနေပြန်လည်ကောင်းမွန်လာခဲ့ပါတယ်။သမီးလေးရေသမီးလေးကိုတော့အန်တီတကယ်အများကြီးကိုကျေးဇူးတင်ပါတယ်။သမီးလေးအန်တီပေါ်ကိုလှုပ်ပေးခဲ့တဲ့အရာတွေအကုန်လုံးကတကယ်အယံကိုကြီးကျယ်မြင့်မြတ်လာပါတယ်။အန်တီရေကျမတို့ကေဟာမှာရှိတဲ့သူတွေအကုန်လုံးကဒီလောက်ကိုပဲလောက်ကန်ကြတာလေ။စင်ရဲသားတွေနဲ့အားကိုရမဲနေတဲ့သူတွေကိုအကူအညီပေးတာ။အခုအန်တီဘာကိုမှစိတ်ပူမနေပါနဲ့။အခုချိန်ကစပြီးတော့အန်တီကလည်းကျမတို့ဂေဟာကလူတယောက်ဖြစ်သွားပြီအခုချိန်ကစပြီးတော့အန်တီရဲ့အတုံးမကျတဲ့သားနဲ့ချွေးမစီကိုဘာမှပြန်သွားစရာမလိုတော့ဘူးကျမတို့ရဲ့ဂေဟာဘက်ကနေပြီးတော့အန်တီအတွက်အလုပ်လုပ်ဖို့အလုပ်တစ်ခုနဲ့နေထိုင်ဖို့အတွက်နေရာနှစ်ခုစလုံးပေးပါမယ်ကျမတို့ရဲ့ဂေဟာကဖခင်အကြောင်းတွေအများကြီးမှလိုက်ပြီးတော့မရှိစင်ရသားတွေကိုလှူတဲ့အလုပ်ကိုလည်းလုပ်ကြတယ်အဲဒီမှာအတော်ကိုယ်တိုင်လည်းပါဝင်ပြီးတော့လုပ်လို့ရပါတယ်မာလီနီရဲ့အန်တီတကယ့်ကိုကျေးဇူးအများကြီးတင်ပါတယ်သမီးလေးကတော့အတော်တို့မြေဖွားနှစ်ယောက်စောင်းထွက်တကယ်ကိုမေတော့ရဲ့ရုပ်အသွင်ပြင်ကိုယူပြီးတော့ရောက်လာခဲ့တယ်လို့ပဲတကယ်ပါပဲတခါတလေကြလို့ရှင့်သစိန်တွေကလည်းကိုယ့်ရဲ့သွေးရင်သားရင်ထက်အယံကိုပို့ပြီးတော့ကောင်းမွန်နေကြပါတယ်ကော်မတီကလည်းသူ့သားရဲ့ချွေးမနဲ့အိမ်ကနေပြီးတော့ထွက်လာခဲ့ပါတယ်အခုဆိုလို့ရှိရင်သူကလည်းမာလီနီနဲ့အတူတူပဲလူတို့အချို့ပြုပရာဟိတလုံကန်းတွေကိုလိုက်ပါပြီးတော့လောက်ကိုင်းပေးနေခဲ့ပါတယ်ဖခင်ကြောင့်တွေမှာအခမဲ့ဝေပေးဖို့အတွက်မုန်းလို့တဲ့နေရာမှာလည်းကော်မတီကစိတ်ပါလက်ပါနဲ့အားတက်သရောဝိုင်းဝန်းကူညီလောက်ကိုင်းပေးခဲ့ပါတယ်ကုမ္ပတီကြီးလိုက်တဲ့အချိန်မှာတော့အားကိုရမယ်ပြီးတော့ဆင်ရဲတဲ့အမျိုးသမီးတွေအများကြီးကလည်းဒီလုံကမ်းမှာမာလီနီကိုကြိုးစားပန်းစားနဲ့လောက်ကင်ပေးနေခဲ့ကြတာကိုပါမာလီနီကလည်းအကြောင်းကောင်းကောင်းတစ်ခုမှပဲခုရှိကိုကြောင်းအနန်ပေးခဲ့ပါတယ်ကုမ္ပတီကတော့သူ့ရဲ့မိလေးဘွားတစ်ခုလုံးပြောင်းလဲသွားတဲ့အတွက်အယံကိုပြောရွှင်နေခဲ့ပါတယ်ဒီတိုင်းဆိုလို့ရှင်တော့သူ့ရဲ့မိလေးဘွားကကောင်းစားဖို့ပဲရှိပါတယ်
Dari gong loga le pia the kaya jesu ro jang be pion le doa kere shari pipari. This video lego jang ni tade so ino. Tomorrow channel lego like lobby, subscribe lobby ke baun no.